wali Asian philosophy đi chiều Asian philosophy လို့လည်းခေါ်တယ် Oriental philosophy အရှေ့တိုင်း philosophy လို့လည်းခေါ်တယ်ဗောနော် ဆရာစာမျက်နှာဘယ်လောက်ကလား စာမျက်နှာအင်းငိုင် ဟောဆရာပေးထားတဲ့စာအုပ်ကလားဆရာ အင်းငိုင် အဲ့မှာလိုက်မှမလို့ဟုတ် အဲ့ဒါပို့ပေးထားတယ်အဲ့မှာ Google Chat ထဲမှာ Okay ဆရာ အဲ့တော့ mythology ပေါ့ mythology ဆိုတာတော့ myth ပေါ့နော်ရှေးစင်လာရလက်ခံထားတဲ့သမိုင်းနေသမိုင်းဆိုတာထက် story တွေပေါ့နော်အဲ့ယုံတန်းစကားတွေပေါ့မြတ်တော့ဖြစ်တော့အဲ့ဒီကနေ philosophy တွေအနားနေစတာပေါ့နော်နောက်မှတော့မယ်တာဘာသာတင်လာမယ်နော်မမေ့စီတော့လားphilosophy ရဲ့တော်တော်များများကသူ့အခြေခံက mythology ကနေစ mythology ဆိုတာခုနပြောတဲ့ပုံပြင်တွေပေါ့ကိုယ့်ရဲ့ရိုးရမြုံတွေစုတွေမှာအစဉ်အဆက်လက်ခံထားတဲ့ပုံပြင်ဒီဒါ consciousness ပေါ့နော်ငါတို့ဘယ်ကနေစလာခဲ့တယ်လဲငါတို့လူတွေဘယ်လိုဖြစ်ခဲ့လဲကဘာမြေကြီးတွေစကြဝဠာတွေဘယ်လိုဖြစ်လာခဲ့တယ်လဲပြီးတော့အသက်ရှင်ခြင်းအကြောင်းတွေဘဝအကြောင်းတွေတည်ခြင်းအကြောင်းတွေအဲ့ဒါတွေပြန်လဲသုံးသပ်တဲ့ဟာတွေပေါ့နော်အဲ့တော့ philosophy ကမြတ်သောဖြစ်တော့ social consciousness ပေါ့ social ဆိုတော့အများနဲ့ဆိုင်တဲ့ consciousness India ကတော့ပထမထောင်စုနှစ် first millennium ပထမထောင်စုနှစ်မှာဒီ philosophy ကိုစနစ်တကျ philosophy စခဲ့တယ်လို့ပြောလို့ရတယ်တရုတ်ပြည်ကြတော့ခရစ်တော်မွေးဖွားခင်400စုနဲ့500စုပြီးတော့ Greeks က900စုနဲ့600စုခရစ်တော်မွေးဖွားခင်ကာလပေါ့နော်တကယ်ပြောရင်ကျွန်တော် philosophy လို့ပြောလိုက်ရင်အာရှတိုက်ရဲ့ civilization လို့ခေါ်တဲ့ယဉ်ကျေးမှုကအရန်စောတယ်အာရှတိုက်ရဲ့ယဉ်ကျေးမှုကအရန်စောတယ်ဥပမာဟိန္ဒူယဉ်ကျေးမှုအိန္ဒိယယဉ်ကျေးမှုပေါ့အများကြီးစောတယ်ပြီးတော့ဒီတရုတ်ယဉ်ကျေးမှုအဲ့ဒါလည်းတအားစောတယ်မဲ့ philosophy လို့ပြောလိုက်တဲ့ခါကျတော့world philosophy မှာကျတော့ဒီဟာတိတ်ထဲ့လည်းမရှိဘူးပေါ့နော်အဲ့ဒါလေးသတိထားမယ်ဟာလေဆိုတော့ကကျွန်တော်ကြည့်လိုက်ရင်အဲ့ဒီမှာအရှေ့တိုင်းနဲ့အနောက်တိုင်းရဲ့အရှေ့တိုင်းနဲ့အနောက်တိုင်းရဲ့ကွာခြားချက်ပေါ့ philosophy များသောပြီးတော့ universal values လို့ခေါ်တဲ့ဟာတွေပေါ့ universal values ဒီเนาะဒီမှာအကောင်းရဲ့အဆိုးရဲ့တရားမျှတမှုဓမ္မနဲ့အဓမ္မပျော်ရွှင်မှုပြီးတော့ဒုက္ခအစရှိတဲ့ဖြစ်အဲ့ဒီအပေါ်မှာသုံးသပ်ကြတယ် philosophy ကနောက်တစ်ခုသိထားမှာကသူ cosmological problem လို့ခေါ် cosmology ဒီစကြဝဠာနဲ့ပတ်သက်လို့သူတို့ရဲ့သိထားတဲ့အရာနဲ့ personal problems personal existence ဒီစကြဝဠာကြီးထဲမှာကိုယ့်ရဲ့တည်ရှိခြင်းပေါ့ဒီပုဂ္ဂလတည်ရှိခြင်းအဲ့ဒီပုံမှာသုံးသပ်ကြတယ်အဲ့ဒီပုံမှာသူက knowledge သိချင်တာဟုတ်သူကပထမဆုံးကသူတို့က
philosophy ရဲ့တဘာဝကသူကအနာဂတ်မှာဘာဖြစ်မလဲဆိုတဲ့ဟာထက်လက်ရှိမှာဘာဖြစ်နေလဲပြီးတော့ဒီအရာတွေကဘယ်ကနေစဖြစ်တယ်လဲအစရှိတဲ့ဖြစ်ပြန်လဲသုံးသပ်ကြတယ်ဗောနော်အရှိတိုင်း Eastern philosophy ကတော့ဘယ်အပေါ်မှာအခြေပြုတယ်လဲဆိုတော့လူတွေရဲ့လက်တွေ့အကျင့်ကြံမှုကနေအသုံးပြုတယ်အခြေခံတယ်လူတွေအတွေ့အကြုံ experience ကနေအခြေခံတယ်Western philosophy မှာကျတော့သူကပုံများတယ်ဘာလို့ knowledge တွေလည်းဖြစ်မယ်အဲ့တော့တခုတိထားမှာကအရှိတိုင်း philosophy ကဘာသာရေးနဲ့အများအားပဲရောရှက်နေတယ်ဘာလို့ Buddhist philosophy ကြည့်မယ်ဆိုရင်ဗုဒ္ဓဘာသာနဲ့ခွဲခြားလို့မရဘူး Confucius ဖြစ်ဖြစ် Hindu philosophy ဖြစ်ကြည့်လိုက်ရင်သူ့ရဲ့ဘာသာရေးနဲ့ဒသနနဲ့ဘလို့မှခွဲခြားလို့မရဘူးအနောက်တိုင်းမှာကြာအနောက်တိုင်း philosophy ကြတော့ကြည့်လိုက်ရင်ဘာသာရေးတတ် religion ကတတ် philosophy ကတတ် culture ကတတ်ခွဲခြားလို့ရတယ်အရှိတိုင်းကြတော့သူက whole integrated ဖြစ်နေတခုလုံးအကုန်လုံးဆက်စပ်မှုရှိတယ်ကြည့်လိုက်လေတကယ်လူသူအရောက်ပေါက်နေတဲ့နေရာတကယ်ကြီးရွာပေါ့နော်ရန်တိတ်မဖွံ့ဖြိုးတဲ့ data မှာကြည့်လိုက်လူတွေရဲ့ယဉ်ကျေးမှုနဲ့ဘာသာရေးကတခုတည်းဖြစ်နေလိမ့်မယ် culture နဲ့ religion ကဘယ်လို့မှခွဲခြားလို့မရဘူး culture နဲ့ religion မြန်မာပြည်လဲပဲ culture နဲ့ religion ကခွဲလို့မရဘူးခင်ဗျားဘာလူမျိုးလဲဆိုကျွန်တော်ကဗုဒ္ဓဘာသာမြန်မာလူမျိုးပါကျွန်တော်မြန်မာလူဗမာလူမျိုးပါလဲမပြောဘူးမြန်မာလူမျိုးပါလဲလို့အရှိမဗုဒ္ဓဘာသာမြန်မာလူမျိုးဘာသာသူရဲ့ religion ကိုအရင်လာတာသူရှင်းပြတဲ့အချိန်မှာနောက်မှ culture ကိုအရင်လာတယ်တကယ်မှာကျတော့ဒီကမ္ဘာသမိုင်းကိုကြည့်လိုက်ရင် religion ဆိုတဲ့ဘာသာတရားကနောက်မှလာတာ culture ဆိုတဲ့လူတွေရဲ့ way of life လို့ခေါ်တဲ့ culture ကယဉ်ကျေးမှုထုံးတမ်းစဉ်လာကအရင်လာတာယဉ်ကျေးမှုထုံးတမ်းစဉ်လာဘယ်ကနေထွက်လာလဲလူတွေရဲ့ coping mechanism အသက်ရှင်နေထိုင်နည်းကိုယဉ်ကျေးမှုလို့ခေါ်တယ်အသက်ရှင်နေထိုင်နည်းပင်လယ်ထဲမှာရှိတဲ့သူရဲ့အသက်ရှင်နေထိုင်နည်းကျွန်းပေါ်မှာနေထိုင်တဲ့သူရဲ့အသက်ရှင်နေထိုင်နည်းရေခဲဒေသမှာရှိတဲ့လူတွေရဲ့အသက်ရှင်နေထိုင်နည်းကုန်းပေါ်မှာနေထိုင်တဲ့သူတွေရဲ့အသက်ရှင်နေထိုင်နည်း way of life အမဲလိုက်တဲ့သူရဲ့ယဉ်ကျေးနေထိုင်နည်းစိုက်ပျိုးရေးသမားတွေရဲ့ယဉ်ကျေးနေထိုင်နည်းအစရှိတဲ့ way of life ဒီ culture တွေကမတူဘူးဘာလို့ဆိုသူတို့ရဲ့ဘဝကိုဘယ်လိုဆက်လက်ထိန်းသိမ်းမလဲဘယ်လိုအသက်ရှင်မလဲဆိုတဲ့အပေါ်မူတည်နေတာဟုတ်ဆိုတော့ culture ကအရင်လာတယ် culture ယဉ်ကျေးမှုကအရင်လာတယ်နောက်မှ religion ဆိုတဲ့ဘာသာတရားအရင်လာတယ်မိတော့ပြင်ဖြစ်စေကမူ religion မှာဖြစ်ဖြစ် culture မှာဖြစ်ဖြစ်သူတို့ရဲ့အတွေးခေါ်တွေရှိတယ်သူတို့ရဲ့အမြင်ရှုမြင်သုံးသပ်ချက်တွေရှိတာသူတို့ဘဝကိုသူတို့ဘယ်လိုမြင်တယ်လဲသူတို့ဘဝနဲ့ဆက်ဆက်နေတဲ့ပတ်ဝန်းကျင်အနေအထားကိုဘယ်လိုမြင်တယ်လဲပြီးတော့ဒီဘဝအပြင်ဘာတွေရှိသေးတယ်လို့နောင်ဘဝရှိသေးသလားလို့သူတို့ယူဆချက်တွေရှိတယ်ဟုတ်လားဆိုတော့အိန္ဒိယရဲ့ philosophy ကိုကြည့်အောင် ancient India philosophy ပထမဆုံးကတော့ तू က India ရဲ့ philosophy ကြည့်လိုက် Vedas Veda ကျမ်းနေပေါ့ Veda ကျမ်းဆိုပါဠိ Sanskrit တေကတဘာသာပေါ့နော် Sanskrit ကနေလာတဲ့ဟာ
အတိတ်ပြတော့ knowledge လို့အတိတ်ပဲရတယ် Rig Veda Sama Veda ဒါတွေက Aryan လူမျိုးတွေ Aryan လူမျိုးဆိုတာရတော့ဖြစ်အာရှအလယ်ပိုင်းကလို့ယူဆရတယ်အဲ့ဒီကိုင်းကနေပြီးမှခရစ်တော်မမွေးဖွားခင်14ရာစုနှစ်ပေါင်း1400ဝန်းကျင်လောက်ကနေပြီးမှအိန္ဒိယကိုဝင်လာတယ်လို့မှတ်တမ်းတင်ထားတယ်ဒီနေ့ဟိန္ဒူတို့ဘာလို့ရတော့အတွေးခေါ်တွေကဒီအာရီယန်လူမျိုးတွေပေါ့နော်အဲ့ဒီကနေဆင်းသက်လာတဲ့ဟာလို့ယူဆရတယ်သူတို့ရဲ့ကျမ်းထဲမှာ Vedas Veda ကျမ်းနေပေါ့နော်အိန္ဒိယရဲ့ philosophy ကြည့်လိုက်အဲ့ဒီမှာတွေ့ရတယ်နောက်တစ်ခုက Upanishads ကိုကြတော့ခုနအပေါ်ကပြောတဲ့ Vedas ကိုပြန်ရှင်းပြထားတဲ့ဟာတွေအဲ့မှာ Brahma ဆိုတာတွေ့လားမသိဘူးဒီမှာ Brahma ဆိုတာအဲ့ဒီဟာသူတို့ရဲ့ God ပေါ့နော်ဖယားတဆူတီးသောဖယားတဆူပြီးသောဖယားသာလင်အစိတ်မှန်တည်ရှိခြင်းဖြစ်တယ်တဲ့ Brahman ကဝိညာဉ်ရေးရာအားလုံးရဲ့ပေါင်းစပ်ခြင်းဖြစ်တယ် Atman ဆိုတဲ့အရာကတော့အရောက်တိုင်းရဲ့ဝိညာဉ် Brahman ဆိုတာဝိညာဉ်ကြီးပဲဖယားပေါ့နော်အဲ့တော့ Atman ဆိုတဲ့ဟာတယောက်တိုင်းရဲ့ဝိညာဉ်လေးတွေ Brahman ဆိုတဲ့ဝိညာဉ်ကနေပြီးမှမီးပွားလေးတွေပေါက်တယ်လို့ပေါ့အဲ့ဒါအရောက်တိုင်းရဲ့ဝိညာဉ်ဖြစ်သွား Atman နော်ကာမဆိုတာကဝိညာဉ်နေပြန်ပြီးမှမွေးဖွားတာဝိညာဉ်တွေကခန္ဓာကိုယ်ပုံဆောင်ခဲတယ်တည်သွားတယ်ဒီခန္ဓာကိုယ်တည်ရှိတဲ့ချိန်မှာကောင်းတဲ့အရာလုပ်ရင်ကောင်းတဲ့ဘဝတစ်ခုပြန်ရောက်မယ်မကောင်းတာလုပ်ရင်တိရစ္ဆာန်ဘဝရောက်တယ်အဟိတ်ဘဝရောက်မယ်ဒီထက်ကောင်းတာလုပ်ရင်နတ်ဘဝဖြစ်မယ်ဖျားငယ်လေးတွေဖြစ်မယ်နောက်ဆုံးမှာဗြဟ္မဏ်နဲ့ပြန်ပေါင်းမယ်ဘာဖြစ်လို့လဲဒီဝိညာဉ်လူရဲ့ဝိညာဉ်လေးတွေကဗြဟ္မဏ်စီကနေလာထားတာတဲ့အဲ့ဒါ Vedas ရဲ့ philosophy အဲ့ဒါ Veda နဲ့ပတ်သက်စာပေတွေကမြတ်သောအဖြစ်တော့အသိပညာတွေအများကြီးပါတယ်စိုက်ပျိုးရေးပိုင်းစေဝါပိုင်းကျန်ခတ္တယအပိုင်းအနုပညာအပိုင်းပြီးတော့စိတ်ရေးစိတ်ရအပိုင်းအဲ့တော့ Veda နဲ့ပတ်သက်တဲ့ဘာသာတရားကဖျားအများကြီးကိုယုံတယ် polytheistic လို့ခေါ်တယ် theist ဆိုတာဖျား polytheistic ဟုတ်လားအဲကြောင့်ဟိန္ဒူမှာဖျားဟိန္ဒူရဲ့ဖျားတွေက35 သန်းလောက်ရှိတယ်35 millions gods and goddesses ဖျားငယ်လေးတွေ Brahmanism ဆိုတဲ့ဒီ Brahman ထာဝရဖျားပေါ့နော်အိန္ဒိယရဲ့ဖန်ဆင်းခြင်းဖျားကအစနှစ်ပထမထောင်ရာစုကလေးနေဖြစ်နေတာနောက်ပိုင်းမှာ Brahman ဝရကနေမှ BC 400ရာစုဆိုတော့သခင်ခရစ်တော်မမွေးဖွားခင်600ရာစုပေါ့နော်အဲ့ဒီမှာ Jainism ဆိုတာပေါ်လာတယ် Jainism ဂျာယန်ဝရပေါ့ပြောရင်ကန်တီရဲ့မိဘလည်းတပါးကဟိန္ဒူတပါးကဂျာယန်နော်ဂျာယန်နဲ့ကြားဘူးလားမသိဘူးဂျိန်းဝါရပေါ့မြန်မာလိုကြားဘူးလားမသိကြားဘူးလဲလေးထောင်ကြီးဂျိန်းဝါရ Jainism ဂျိန်းဝါရကမြန်မာလိုပြောရင်တော့ဂျိန်းဝါရပေါ့နော်ဂျိန်းဝါရကသူကဒီ non violence အကြမ်းမဖက်တဲ့နီးဘယ်လောက်ထိကျင့်တယ်လဲဆိုရင်ရေတောက်မယ်ဆိုတော့မှရေစစ်နဲ့တောက်တယ်ဘာလို့ဆိုရေထဲမှာပိုးကောင်းနေပါမှာဆိုလို့အဲ့တော့ဂျိန်းဖုံးကြီးတွေလမ်းလျှောက်မယ်ဆိုရင်တော့မှတပစ္စည်းတစ်ခုပါတယ်
Asia a might the in Tashin looked at Palo, but you say the account name char low, the doyen Macau. Tarawago a temataya. Allow teaching Jana. Giants Warama, the Kajan Turuka through ye in town ye pipi soon play the Dorima dia Jimmy. As a showing me. A young internet to get in. To be a personal rights low Korea. To be a Japan Quen, a queen year to a mere sacrifice looked at. Patole, a queen year to three a 2 call Bales or Luraya, to be a queen year down so me so in. Society ma violence the conflict the female. Ero, Luranga. Through a coin go sacrifice look like me, and in a can I be my Amia gone to a go gone to a low sound mess win. Ning Chai Yanime. At a giant philosophy. Go a coin to coin in a town so near Mirame, a jump and movie pime. Giants, no? Now to go. Any giant Jainism no ma, Asha Taima, the philosophy, Buddhism, Buddha Bada. Buddha Bada Bechine, India ma, BC Ngaya Su Wenjema Sabima Tishila Nauma, Teopi, Southeast Asia, a shit of Asha Nanganigo, Pianchetware. Sikata Kodamabo, now by ma, Buddha Locora. Could a Momoy Parking, Naya Chowsene, Leah Dosashi Jarema, the time to a Pokubo. Do ya a tika a tuiko ka Luria Doka, so the suffering go overcome Loame Jolo Nayame Vena caste system, so India ye caste system Zaning Zamian Sene India ma o Zaning Zamian Sene Shide Ubama through Uma Petaraga Brahman Sura through a Payabo Hindu Badama Yonchida Payaga, Kaunshi de, Bakonshi de Lu Ingalo, no? Dima Chidalong Pao Shime, Chirao Shime. Alube, Ocho de Ludan Saga, Brahmanya Kauna 9 Tare. Memutan Semutania, Bakone 9 Tare. Conte Osu, Seaboy the Mario, the Paulao 9 Tare, Pido, Outsoma, Ledama, Lelo Lessa, Junigo, Chirao 9 Tare. Ero. Di Buama, go bari Kau Muri, located the less Sure upon Moody Bima. Now Boa Jayin. Qua Kawanine, Luan Science, I may. Di Buama Macauna Loino, Chirao Piame. Gama, Luan Samu. Sure. Di philosophy, di Sanetico. Bodaga, Taitoga. Lemakamu. Era Boda Seneca, Hindu Tega Nibima, Zanin Zamin Koichare Senecole, Lemakamu, Ara John, Bodaga, Tua, that beta, Newta Nya, enlightenment lo English Lucole, Yare Kama, Tu ye Yahani, now like the Tawakari go, Lumio Makoichabu, Zanin Zamin Makoichabu, Amyodami Makoy Chavene, သူရဲ့နောက်လိုက်အဖြစ်လက်ခံခဲ့တယ်။တနည်းပြောရမယ်ဆိုတော့အဲ့ဒီမှာဟိန္ဒူတွေရဲ့စနစ်ကြီးကို revolution တွန်းလှန်တာဆိုတော့ဗုဒ္ဓရဲ့သွန်သင်ချက်ထဲမှာသစ္စာ၄ပါးပေါ့ four noble truths သ
this labor go tundene everything is suffering woman beyamusuwa dukha ri be chit da le dukha apyo hi lok da le dukha mama lok da le dukha apho hi lok da le dukha internet line မကောင်းတာလဲဒုက္ခဘာမဆိုကဒုက္ခtheory of causality အကြောင်းရင်းရှိအဲဒုက္ခကဘယ်ကနေလာတယ်အကြောင်းရင်းရှိတယ်ညမမသွားလို့တာဟုတ်ဒုက္ခရောက်မှာပေါ့သူများတွေကလေးချီနေတာတွေးတဲ့ခါကျတော့အမလီငါမှဖြစ်အဲလိုခံအကြောင်းရင်းအကျိုးတရားအကြောင်းရင်း causality cause and effect ဟုတ်လားသစ္စာတရားလေးပါနော်ဒီအရာတွေကိုဆိုပါစို့ impermanence elements ဘယ်အရာမှမတည်မြဲဘူးဗုဒ္ဓရဲ့ philosophy က nothing is impermanent nothing is guarantee of well being ဘယ်အရာမှလူတယောက်ပျော်ရွှင်အောင်မပေးနိုင်ဘူး salary ဘယ်လောက်ကောင်းကောင်းရာထူးဘယ်လောက်ကောင်းကောင်းဥစ္စာဘယ်လောက်ရှိရှိလုံးဝပြည့်စုံတဲ့ပျော်ရွှင်မှုမပေးနိုင်ဘူး everything is changes ဘယ်အရာမှမတည်မြဲဘူးပြောင်းလဲခြင်းတစ်ခုပဲရှိတယ်ဟုတ်လားပြောင်းလဲခြင်းတစ်ခုပဲမတည်မြဲဘူးအဲ့ဒီပြောင်းလဲခြင်းကဘာလဲအများအားပြောင်းလဲနေတာဘာမှမတည်မြဲဘူးပြောင်းလဲခြင်းတစ်ခုပဲတည်မြဲတယ်ဘာလို့လဲပြောင်းလဲခြင်းအများအားပြောင်းလဲနေတာဟုတ်အဲ့ဒါတစ်ခုပဲတည်မြဲတယ်ဗုဒ္ဓရဲ့ philosophy အဲ့တော့ဒီလူတွေရဲ့ဒုက္ခတရားကိုကျွတ်နိုင်အောင်အဓိကကအလယ်အလတ်လမ်းစဉ် the middle way moderation in all things ဘယ်အရာမဆိုမှချင်းချင်းအလယ်အလတ်လမ်းစဉ်ပါဠိလိုကြတော့ missima paripara အလယ်အလတ်လမ်းစဉ် missima paripara the middle way ကိုပဲကောင်းတယ်ဗုဒ္ဓကိုယ်တိုင်လည်းပဲသူတရားကျင့်တဲ့အချိန်မှာအစာရေစာလုံးဝမစားဘူးတကယ်တရားကျင့်တဲ့အချိန်မှာသူတရားထိုင်ကျင့်နေတဲ့ဒီပေါ်မှာတောင်မှအပေါ်ကသူ့ရှင်းနားမှာကြားတဲ့အသီးပဲစားမယ်တရသီးပဲစားမယ်လို့ပြောတဲ့ခါမှာသူ့ရှင်းမှာပဲကြားတဲ့ဟာပဲစားတယ်မကြားတဲ့ဟာမစားတော့သူအယိုးဖြိုင်းနဲ့ပဲနေခဲ့တယ်အရှမ်းပြင်းထန်နဲ့ကျင့်တော့ဘာဖြစ်သွားလဲတရားမပေါက်သွားဘူးအဲ့တော့အဲ့ဒီဗုဒ္ဓရဲ့ခက်ပြိုင်နေတရားကျင့်တဲ့ပုဂ္ဂိုလ်ရှိတယ်တောက်လိုက်စားလိုက်တောက်လိုက်စားလိုက်ဟေးလာဝါလာနဲ့နေမှာတရားကျင့်တဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့ဒါကြတော့လေတရားမပေါက်ပြန်ဘူးသူ့လူချင်းနေတဲ့ meditation လုပ်တဲ့မှာမပေါက်တော့ဗုဒ္ဓကစဉ်းစားလိုက်တယ် okay အလဲလက်လန်းစင်လုပ်မယ်ဒုဝတ်တလောက်စားမယ်ကျင့်ကြံမယ်နှစ်ဖက်နဲ့အလဲအလတ် middle way ကိုကျင့်လိုက်မှပဲသဗ္ဗေတညုတဉာဏ် the enlightenment ကိုရသွားတယ်ပြီးတော့ superhuman ဖြစ်ဗုဒ္ဓအဖြစ်ရောက်သွားတယ်ဗုဒ္ဓဆိုတာ the awakened one နိုးကြားသူလို့အဓိပ္ပာယ်ရတယ်နိုးကြားသူဆိုပါလေတခြားသူအိတ်နေသူကနိုးလာတော့ဘာဖြစ်လဲနိုးတဲ့အချိန်မှာကိုယ်เจ้าကိုသိလာတယ်အိတ်နေတဲ့သူကမသိဘူးလေနော်သူအိတ်နေတော့သူမသိဘူးလေနော်ဗုဒ္ဓဆိုတဲ့ဟာကအဓိပ္ပာယ်ကနိုးကြားသူအဲ့တော့ဒီဒုက္ခတွေကြော်လာနိုင်ဖို့အတွက်က8 part နီလာရှိခုရှိတယ်မြန်မာလိုကျတော့ making 8 ပါလို့ခေါ်တယ်အဲ့ဒီ making 8 ပါနဲ့ကြော်လွှားလို့ရမယ်သူသင်ထားတယ်နော်ဒါဗုဒ္ဓရဲ့ philosophy အရှိတိုင်း philosophy making 8 ပါသိလားမသိဘူးနော်လွယ်လေးပါကိုကြားဘူးနေကြပဲပြန်လေ့လာလို့ရနောက်တစ်ခုက ancient Chinese philosophy ရှေးဦးတရုတ် philosophy ancient Chinese cosmology စัจ java ရာကြီးနဲ့သူတို့မြင်တဲ့အရာကဘာလဲဆိုတော့ဝိညာဉ်တွေနဲ့ပြည်နေတယ် gods တွေ the way of heavens ကောင်းကင်ရဲ့လမ်းစဉ်ဒီမှာတော့အင်္ဂလိပ်ဥပဒေဖြတ်တာ God လို့ပြောတယ်ကဲဆို heavens yin yang တွေ့လားမသိပုံထဲမှာဒီသူတို့စัจ java ရာကြီးကိုသူတို့တွေ့တဲ့ပုံစံ
yin yang အဓိကတော့ yin yang လို့ပြောလိုက်ရင် ancient Chinese philosophy harmony ပဲအဓိကက harmony yin နဲ့ yang သူ symbol က light and dark အလင်းနဲ့အမောင် positive နဲ့ negative အဲ့တော့ cosmology cosmic စကြဝဠာတစ်ခုလုံးကဒီအလင်းနဲ့အမောင်အထီးနဲ့အမဆိုတဲ့အရာတွေနဲ့ဖွဲ့စည်းထားတာအမျိုးသားအမျိုးသမီးအလင်းအမောင် positive negative အသက်ရှင်ခြင်းတည်ခြင်းခန္ဓာကိုယ်ဝိညာဉ်ခံစားချက် happiness and anger ဒေါသဒီ yin yang philosophy ကဘယ်အရာမဆိုကဆန့်ကျင်ဘက်တွေမဟုတ်ဘူး dualism မဟုတ်ဘူးအကုန်လုံးက harmony မနဲ့ထလို့နေထွက်လာသလိုမှောင်တဲ့ချိန်ရှိမယ်အလင်းနဲ့မနဲ့အလင်းနေ့ခင်းအလင်းနဲ့ညအမှောင်ကဆန့်ကျင်ဘက်မဟုတ်ဘူးဒါတစ်ဖက်နဲ့တစ်ဖက်အကျိုးရှိတယ်အမျိုးသားနဲ့အမျိုးသမီးကဆန့်ကျင်ဘက်မဟုတ်ဘူးဒါဒီနှစ်ခုပေါင်းမှပြည့်စုံတယ်တစ်ခုနဲ့တစ်ခုရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတယ်အထီးနဲ့အမအလင်းနဲ့အမှောင်ဝိညာဉ်နဲ့ခန္ဓာကောင်းကင်နဲ့မြေကြီးဆိုတဲ့အရာကကြည့်မယ်ဆိုရင်တော့ Greek philosophy ရဲ့ Plato philosophy နဲ့လုံးဝဆန့်ကျင်ဘက် Plato ရဲ့ philosophy က dualism အထီးကကောင်းတဲ့အမကမကောင်းဘူးဒီလောကကမကောင်းဘူးနောက်ဘဝကောင်းကင်ကကောင်းတယ်ဆိုတဲ့ဆန့်ကျင်ဘက်အတွေးခေါ်တွေရှိတယ်ဒီမှာကျတော့ Chinese philosophy မှာကျတော့ harmony အကုန်လုံးက complementary ဖြစ်တယ်တယောက်ရဲ့လိုအပ်ချက်ကိုတယောက်ကဖြည့်ပေးတယ်အမျိုးသမီးရဲ့လိုအပ်ချက်ကိုအမျိုးသားဖြည့်ပေးတယ်အမျိုးသားလိုအပ်ချက်ကိုအမျိုးသမီးဖြည့်ပေးတယ်ဒီနှစ်ခုကမတူညီတဲ့အရာနှစ်ခုကစန့်ကျင်ဘက်လှုပ်ထင်ရပေမဲ့တစ်ခုနဲ့တစ်ခုဖြည့်ဆွတ်ပေးတယ်ဒီနှစ်ခုပေါင်းမှပြည့်စုံခြင်းကိုရောက်တယ်ဆိုတော့ Chinese philosophy yin yang philosophy နော်အဲ့တော့အဲ့ဒီ yin yang philosophy ဒီ Chinese cosmology cosmogony idea ကတော့ဒီ idea တွေဘယ်မှာတွေ့ရလဲဆိုတော့I Ching the book of change ဆိုတဲ့နေရာမှာတွေ့ရတယ် BC ခရစ်တော်မွေးဖွားခင်900စုကနေ300စုဝန်းကျင်မှာရေးသားထားတဲ့အရာတွေ Taoism Taoism Tao ဆိုတာ the way ဒီဟာက Lao Tzu and Chuang-Tzu ဆိုတဲ့လူတွေစတင်သွားခဲ့တဲ့ဒသနပြီးတော့ Confucianism ဆိုလို့လည်းခေါ်တယ် Confucius ဒါပညာရှိကြီးပေါ့နော်အဲ့ဒီပုဂ္ဂိုလ်လည်းရှိခဲ့တယ် School of Maoism Mao Tzu ဆိုတဲ့ပုဂ္ဂိုလ်လည်းရှိခဲ့တယ်ပြီးတော့ Legalism ဒီဥပဒေ School of Lawyers ရှန်းဂျန်ဆိုတဲ့ဟာတွေလည်း Chinese တရုတ်ပြည်ရဲ့ philosophy ကို၌ကဒီတစ်ခုတည်းမဟုတ်ဘူးကျွန်တော် ancient Greek philosophy တွေကြည့်တယ်လို့ philosophy school တွေတကြောင်တကာတာတွေရောတပုတ်ဆန်း philosophy ခက်ပြိုင်နေအများကြီးရှိခဲ့တယ် Confucius ကတော့ထင်ပေါ်ကျော်ကြတယ် Taoism ဆိုတဲ့ဟာလည်းထင်ပေါ်ကျော်ကြတယ်နော်အဲ့တော့ဆက်ကြည့်အောင်အဲ့တော့ Taoism Tao လို့အတန်ထွက်တယ်နော် Tao လို့မထွက်ဘူး Tao ဒီအတန်နဲ့ထွက်တယ်lao Tzu ကနေပြီးမှဟုတ်lao Tzu ကနေမှ BC ခရစ်တော်မွေးဖွားခင်604နှစ်မှာအသက်ရှင်ခဲ့တဲ့ lao Tzu ကစခဲ့တယ် Tao the way of stars of the goodness ကောင်းကင်ရဲ့လမ်းစဉ်လို့လည်းအနက်ဖွင့်လို့ရမယ်စကြဝဠာကြီးတစ်ခုလုံးရဲ့
ตัวลาเร่เนี่ยปงสันเจนักขัดตายาดีเย่ตัวลาเร่ล้านเจ้าอะไรไหมลูเรฮะตาฮาซาตาเนี่ยตาตาเนี่ยดีนีลันล้านสิ่งอะไรไหมอัตชินยาไหมลูกอสุบิวท่าเร่อัตวยขอดัตนาตะคุบิเร่อธิกาสาวเราเต้าตีชิงโลขอเร่ doctrine of the Tao and ตีเต้าตีชิงเนาะสาวปะปาลีเว้อเจงพระบูเร่น้าเลยไหมเห็นละน้ำเลยยันน้าเลยโลกเร่พระบูเลยจะมิวเว้ตัวข้าจะสิ่งเนี่ยพัลลุมีเอานั่นลงตาเนี่ยพยาเรหาเลยป่าเร่เต้าตีชิงอันยังมาลูปตาเปียนาเลยมีอะไรสิเร่อังกฤษลูversion အမျိုးမျိုးနဲ့ဘာသာပြန်တာလည်းရှိတယ်တောက်တီချင်းနော်ပြန်ဖတ်ကြည့်လိုက်အဓိကသူ့ရဲ့အဲ့ဒီဒသနကတော့ဘာလဲဆိုတော့စัจ java ရာနဲ့လူနဲ့ပေါင်းစပ်ခြင်းပေါ့ unity ဖြစ်တာတလုံးတဝတီးဖြစ်ခြင်းဆိုကြပါစို့ရေကနေရာကနေမြင့်ရာကိုစီးဆင်းတဲ့အတွက်ကြောင့်တော်၎င်းရေကခွက်ထဲမှာဖြစ်ဖြစ်အိုးထဲမှာဖြစ်နေရာတကာမှာထဲတဲ့ချိန်မှာဒေတာရဲ့ပုံစံအတိုင်းပဲပြောင်းလဲသလိုပဲလူလဲပဲတဲ့ကာလဒေတာအချိန်ခါအနေအထားအရလူရဲ့စိတ်ဓာတ်လူရဲ့အမှုအရာအပြုအမူတွေအများအားပြောင်းလဲရမယ်တဲ့အဲ့ဒါလောက်စုရဲ့သွန်သင်ချက်တွေသူ့ရဲ့ philosophy တွေတွေ့လားဒီလိုပဲဖြစ်နေရမယ်ပေါ့နော်ပြုပြင်ပြောင်းလဲလွယ်နေရမယ်ပေါ့အဲ့တော့ဒီသူ့အဓိကအတွေ့ခေါ် destiny of peace and humility ငြိမ်းချမ်းခြင်းနဲ့နှိမ်ချခြင်း non action ဆိုတာရှိ theory of non action ဘာမှမလုပ်ခြင်းနဲ့ဘာမှမလုပ်ခြင်းဟာလုပ်ခြင်းဖြစ်တယ်အဲ့ဘာမှမလုပ်ခြင်းဟာလုပ်ခြင်းအလုံးထဲပို့ပြီးမှအစွမ်းပိုရှိတယ်တိတ်ဆိတ်ခြင်းကအရန်ကျယ်လောင်တယ်တိတ်ဆိတ်ချင်းထက်ကျယ်လောင်တဲ့အတန်ကမရှိဘူးလူတွေကတိတ်ဆိတ်ချင်းကိုကြောက်တယ်ဘာဖြစ်လို့လဲတိတ်ဆိတ်ချင်းကအရန်ကျယ်လောင်တယ်လူတွေကတိတ်ဆိတ်ချင်းကိုနားမထောင်ချင်ဘူးအဲ့ဒါတွေကဒီတာဝီစီရဲ့ philosophy တွေ silence ပေါ့ silence ရဲ့ voice ကအရန်ကျယ်တယ်တိတ်ဆိတ်ချင်းမှာဆိုအတန်ရှိလို့လားဆိုကိုမင်းစရာဖြစ်လာမနော်သူ philosophy อ่ะเนาะအဲ့တော့လောက်စုရဲ့သူ့ရဲ့တပည့်ပေါ့နော်ကချန်းစုဘယ်လိုပြောမလဲဆိုကရက်ရဲ့တပည့်ကပလေတိုတို့အရစ္စတိုတယ်တို့လို့ပေါ့နော်သူတို့မှလည်းဒီလိုဆက်ခံတဲ့သူတွေရှိတယ်ပေါ့သူက Confucianism ကိုကြည့်အောင် Confucius ကအဓိကတော့သူက moral ကိုပြောနေတာကိုကျင့်တရားကိုကျင့်တရားနဲ့ ritual ဝိနည်းတွေအဓိကပြောတယ်သူကခရစ်တော်မမွေးဖွားခင်951နဲ့951ကနေ409မှာအသက်ရှင်နေထိုင်သွားတဲ့ပညာရှင်ပေါ့နော်ဒသနပညာရှင် main problems တွေကဘာလဲဆိုတော့ system of ethics နီတိလောကနီတိတို့မကိုကျင့်တရားနဲ့ဆိုင်တဲ့အရာတွေနောက်တစ်ချက်ကနိုင်ငံရေးပြဿနာတွေနိုင်ငံရေးကိစ္စရက်တွေတယောက်တိုင်းစီရဲ့တတိပုဂ္ဂလတိုင်းအယောက်တိုင်းရဲ့အမှုအကျင့်ရဲ့အများပြည်သူနဲ့သက်ဆိုင်တဲ့စီမံခန့်ခွဲမှုတွေအကြောင်း Confucius ကဆွေးနွေးသွားတာဒီလေးချက်တွေနော်တော့ကြည့်အောင် Zen Confucius ရဲ့အဓိက principles တွေသွန်သင်ချက်တွေဒီမှာ
do not wish for yourself do not do to others သင်ကိုယ်တိုင်မလိုချင်တဲ့အရာကိုသူတစ်ပါးအပေါ်မှာမပြုတ်ပါနဲ့ကိုယ်တိုင်ကအနှိမ့်ဆက်တာမခံချင်ဘူးကျွန်တော်ကိုယ်တိုင်ကအဆဲမခံချင်ဘူးကျွန်တော်ကိုယ်တိုင်ကခွဲခြားဆက်ဆံတာမခံချင်ဘူးထိုနည်း၎င်းပဲကိုကသူများကိုခွဲခြားဆက်ဆံခြင်းမပြုရဘူးသူများကိုမနှိမ့်ဆက်ရဘူးသူများကိုမစော်ကားရဘူးအဲ့ဒါကိုဆိုလိုတာ Zen ဆိုတာ ZHEN Zen အင်္ဂလိပ်လိုကြတော့ golden rule လို့ခေါ်တယ် golden rule ရေးထားမယ်ရွှေပြည့်ညက်လို့ပြောရင်နှစ်မျိုးနဲ့ပြောလဲရှိတယ်ရွှေပြည့်ညက်သူတစ်ပါးကမိမိကိုယ်ပေါ်မပြုတ်စေလိုတဲ့အတိုင်းသူတစ်ပါးကိုမပြုတ်နဲ့အဲ့ဒါ Confucius ပြောတာ do not wish for yourself what you do not wish for yourself do not do to others သူတစ်ပါးကကိုယ့်အပေါ်ကိုပြုမှုတာမလို့ချင်းတဲ့အတိုင်းသူတစ်ပါးကိုမလုပ်နဲ့အစော်ကားမခံချင်မှုဆိုသူတစ်ပါးမစော်ကားနဲ့အဲ့ဒါကြတော့ golden rule မှာ negative နဲ့ပြောတာ negative နဲ့ပြောတာရွှေပြည့်ညက်ဘာဖြစ်လို့ရွှေလို့သတ်မှတ်တာလဲအင်မတန်မှကောင်းမြတ်တဲ့ပြည့်ညက်မလို့ရွှေတန်ဖိုးကြီးတဲ့အရာရွှေအကြောင်းရွှေပြည့်ညက် golden rule လို့သတ်မှတ်တယ် golden rule လို့ပြော reciprocal လို့ခေါ်တယ်အပြန်အလှန်အများအားရှိတယ် golden rule ကအပြန်အလှန်အများအားရှိတယ်ရွှေပြည့်ညက်ဆိုတာတယောက်တည်းကိုမဟုတ်ဘူးအပြန်အလှန်အများအားရှိတယ်နောက်တစ်ခု golden rule က positive နဲ့ပြန်ပြောမယ်နော်အခု Confucius က negative နဲ့ပြောတာသူတစ်ပါးကကိုယ့်အပေါ်မပြုတ်စေလိုတဲ့အတိုင်းကိုကလည်းသူတစ်ပါးကိုမပြုတ်နဲ့ okay နောက်တစ်ခု Jesus ရဲ့ philosophy ဆက်ပြောမယ် Jesus ရဲ့ philosophy ကိုကျွန်တော်တို့ Oriental philosophy မှာထည့်လို့ရတယ်အရှေ့တိုင်း philosophy Jesus ကြတော့ဘာပြောလဲဆိုတော့ do unto other what you wish others do unto you သူတစ်ပါးကကိုယ့်အပေါ်ကိုပြုတ်စေလိုတဲ့အတိုင်းသူတစ်ပါးကိုပြုတ်သူတစ်ပါးကကိုယ့်အပေါ်ကိုပြုတ်စေလိုတဲ့အတိုင်းသူတစ်ပါးကိုပြုတ်လူတိုင်းရဲ့လူယုတ်သေးလေးစားမှုကိုကလိုချင်တယ်လူတိုင်းရဲ့ချစ်ခင်မှုကိုလိုချင်တယ်လူတိုင်းရဲ့ဂရုစိုက်မှုကိုလိုချင်တယ်အဲ့ဒီအတိုင်းကိုကသူတစ်ပါးကိုသွားပြုတ်ရမယ်သူတစ်ပါးကိုယုတ်သေးရမယ်သူတစ်ပါးကိုလူလေးစားရမယ်သူတစ်ပါးကိုချစ်ခင်ရမယ် Jesus ရဲ့ philosophy အဲ့ဒါလောင်စုရဲ့ philosophy က negative နဲ့ပြောတာခွဲခြားတတ်လားမသိဘူးနော် golden rule ဆိုရရွှေပြည့်ညက်ကိုနှစ်မျိုးနဲ့ပြောလို့ရတယ် positive နဲ့ပြောမလား negative နဲ့ပြောမလားကဲဒီမှာကြည့်အောင်ဘယ်ဟာပိုကောင်းမယ်ထင်လဲ negative နဲ့ပြောရတယ် positive နဲ့ပြော positive နဲ့ပြောရင်ဘာကောင်းကျိုးရှိမလဲ negative နဲ့ပြောရင်ဘာကောင်းကျိုးရှိမလဲကဲကို unmute လုပ်ပြီးမှပြောကြည့်အောင်ခါရပြောလိုက်မယ်ဟာမဟုတ်ပါဘူး negative view ကပိုလွယ်သလားလို့ဆရာ negative ဟုတ်လား ဟုတ်တယ် ဘာဖြစ်လို့လဲ negative ကကိုကမလုပ်ချင်တဲ့အရာသူများကိုလည်းမလုပ်နဲ့ဆိုတော့ကိုကိုလည်းသူများလာလုပ်မလုပ်နဲ့သူနဲ့မလုပ်နဲ့တကယ်ခရစ်တော်ဟာကျတော့သူတစ်ပါးမှာကိုကဖြစ်စေချင်တယ်သူတစ်ပါးကိုတော့ပြုတ်ကျင်ရမှာနည်းနည်းတော့ဟိုများတာပေါ့နော်ဟိုကတော့ negative view ကတော့နည်းနည်းလွယ်တာပေါ့ negative ဟုတ်တယ်ဆရာ negative view ကျတော့ဥပက္ခတရားခေါ်တာပေါ့နော်လူတရားကိုမကူညီခြင်းနေမနှောက်ယှက်နဲ့ဥပက္ခပြုတ်လိုက်လို့ရတယ် Jesus ရဲ့ philosophy ကမရဘူးသူ
လူတွေကကိုကူညီစေချင်တယ်ကိုဒုက္ခရောက်တဲ့ကူညီစေချင်တယ်ဆိုရင်သူများကူဒုက္ခရောက်တာရှိရင်သွားတာကူညီလိုက်တော့အဲကြောင့် Christianity ကခရိယန်ဖြစ်ဖို့ကမလွယ်ဘူးနော် Jesus ရဲ့ philosophy Jesus ရဲ့လမ်းစဉ်လိုက်ဖို့ကမလွယ်ဘူးနော် Confucius ဆိုတက်တာအောင်မယ်ဘေးနားမှာဟိုလူတွေပွားစီလုပ်နေတဲ့စစ်တပ်ကိုကစစ်တပ်ကကိုနှိပ်စက်တာမကြိုက်ရင်သူ့သွားမနှိပ်စက်နဲ့သူ့သွားဆာနာမပြနဲ့ Jesus ကအဲ့လိုမဟုတ်ဘူး Jesus ရဲ့ philosophy အဲ့လိုမဟုတ်ပြန်ဘူးလူတိုင်းကအချစ်ခံခြင်းနဲ့ဂယုစိုက်တာလုပ်ခြင်းနဲ့ဆိုရင်ခင်ဗျာလူတိုင်းကကိုယ့်ပေါ်ဂယုလူတိုင်းကကိုဆက်ဆံတဲ့ပုံအတိုင်းကိုလိုချင်တဲ့ပုံစံတိုင်းလူတိုင်းကိုဆက်ဆံတာဒါ Jesus ရဲ့ philosophy Confucius ကြတော့အဲ့လိုမဟုတ်တော့လူတိုင်းကကိုမုန်းတာမကြိုက်ရင်ဘယ်သူမှမမုန်းနဲ့ဥပက္ခါတော့ပြုတ်လိုက်ပေါ့နော်အဲ့လိုပုံစံသိရအောင်တကယ် society မှာတကယ်လိုအပ်တာဘယ်ဟာထင်လဲ golden rule ပေါ့နော် positive လား negative လား philosophy class ဆိုတော့ဆွေးနွေးကြတာပေါ့နှစ်ခုစလုံးကာလာနှစ်ခုစလုံးနဲ့ဘာဖြစ်လို့နှစ်ခုစလုံးလဲ တခါတလေမှာလူတွေကတယောက်နဲ့တယောက်ကတွေးခေါ်မတူတဲ့အခါမှာကျမတို့ကအကောင်းကြီးပဲအကောင်းဘက်ကိုကြီးပဲလဲပြောလို့လဲ like အဲ့လိုမျိုးဘက်ကနေပဲ positive ဘက်ကနေပဲကျင့်သုံးလို့မရသလို negative ဘက်ကနေပဲဆန်လဲကျင့်သုံးလို့မရအမျိုးနမူနာပေးလို့မရတယ်လို့မျိုးလိုက်လို့မရတဲ့ဟာတွေလည်းရှိတတ်တယ်ဆရာ Okay correct ဖြစ်တာပေါ့နော် ဒါဆို positive ဒီ golden rule တစ်ခုပေါ့နော် positive statement နဲ့ negative statement ပေါ့ positive နဲ့ပြောတာ negative ပြောတာရာခိုင်နှုန်းနဲ့တွေ့ရင်ဘယ်လောက်ရှိမလဲနှစ်ခုစလုံးလိုအပ်တယ်ဆိုတော့50-50ပေးမလားတစ်ခုပေးမလား 50-50ထင်တာပဲဆရာဒါပေမဲ့ဒီ Christianity ဘက်ကခုနကတော့ဆရာတော်ပြောဆရာတော်ကောင်းကုတ်ကုန်ပြီ ဟုတ်ဒါပေမဲ့ဆိုတဲ့စကားဟုတ်စကားပြောလိုက်လေဒါပေမဲ့လို့ခံလိုက်ရတာဆက်လာမဲ့ဟာ negative ကြီးပဲနေ့ကတော့ချစ်တယ်နေ့ကငါချစ်တယ်ဒါပေမဲ့ကျမအပြိုကြီးဆက်လုပ်မယ်ဟာသွားပြီလေဒါပေမဲ့စကားခံလိုက်ကြလာမဲ့ဟာတွေကဆင်ချေတွေပဲ excuse တွေပဲအများရမဲ့လားကျမအပြိုကြီးစစ်စဲတော့လုပ်ချင်တယ်အပြိုကြီးဖြစ်နေစစ်စဲတော့မမာတော့လုပ်ချင်တယ်ဒါပေမဲ့ဆိုဘယ်တော့မှမမာလို့ဖြစ်မှာမဟုတ်တော့ဒါပေမဲ့ဆိုတဲ့စကားခံတာတယ်မိတော့ပြင်ဖြစ်စေကမို့ဘလို့အကြောင်းဖြစ်ဆိုရင်တော့တမျိုးဖြစ်သွားရလားဒါပေမဲ့ဆိုတဲ့စကားလုံးလေး but ဆိုတဲ့ခံလိုက်ရင်တော့ excuse တွေပဲထွက်လာတော့မှာကဲဆက်ပြောရအောင်နောက်ထောင်ပြောပြဖြစ်စေကမို့မိတို့ပြင်ဖြစ်စေကမို့မိတို့ပြင်ဖြစ်စေကမို့ဖြစ်တော့ပေးမှာပဲနဲ့အဲ့ဒါမိုးစေကနေပြီးမှမျက်စိသွားပြောတာအဲ့တော့မျက်စိအစားမျက်စိသွားဆိုတော့မဟာတမကန်ဒီယာပါပြောလဲဟွာရဲ့ဒီမှာကန်ဒီကန်ဒီယာပါပြောလဲဆိုတော့ကလုံးချင်းမျက်စိအစားမျက်စိလို့လုပ်မယ်ဆိုတော့တစ်ကမ္ဘာလုံးလူတွေမြစ်ကားနေဖြစ်ကုန်နိုင်မယ်တဲ့နေရတဲ့ငါရဲ့သူတို့မြစ်ကားအောင်လုပ်တယ်ဆိုသူ့ပြန်လုံးအတိုင်းလုံးလိုက်ကျွန်တော်လေ personal development တင်တဲ့ခါကျရင်လေသူတို့စကလုံးရှောင်ခိုင်းတာတစ်ခုပဲရှိတယ် but ဆိုတဲ့စကလုံးရှောင်မြန်တိုးတက်မယ်တင်သားတော့တက်ချင်တယ်ဒါပေမဲ့အဲ့ဒီဟာမိုနာဘီကိုရာဥပဒေကဟိုမိုးစေရေးတာနော်မပြောတတ်ပါဘူးတကယ်ပြန်ချင်းစားချင်းအဲ့ဒီ
ထွမြောက်ရကျန်းတို့ဘာတော့ညာတော့မိုးဆယ်ကရေးတယ်လို့ပြောတယ်နော်ကြားဘူးတယ်မလားမိုးဆယ်ရေးတယ်ဆိုတာကျန်းစာတွေကို ဟုတ်တယ်နော်ကြားဘူးတယ်မလားကြားဘူးလက်ထောက်ကြားဘူးလက်ထောက်မိုးဆယ်ရေးတယ်လို့ပြောတယ်နော်โอเคအဲ့ဒီမှာမိုးအဲ့ဒီကျန်းစာပြန်ဖတ်ကြည့်မိုးဆယ်ကသူတည်တဲ့အကြောင်းသူပြန်ရေးနိုင်မလားမိုးဆယ်တည်တဲ့အကြောင်းတွေပါနေစဉ်းစားကြည့်ပြန်ဖတ်နော်ထွမြောက်ကျန်းနေပြန်ဖတ်နော်သူတည်တဲ့အကြောင်း ဟုတ်တယ်တည်တဲ့အကြောင်းပါတယ် အာနာပြုတ်ကိုမရောက်သွားဘူးဆိုတဲ့အကြောင်းတွေသူအဲ့မှာတည်သွားတဲ့အကြောင်းကြီးဘယ်လိုလုပ်ရေးနိုင်မှာ အဲ့ဒါရောက် ဘယ်နေရာ တော့ မှာရောရှော့ကနေရာယူတယ်ဘာညာဆိုဘယ်လိုလုပ်ရေးနိုင်မှာ နောက်ပိုင်းတာဝန်ယူတဲ့လူတွေဆက်ရေးတာလား အဲ့တော့ကြည့်ရတာအကျန်းစာထဲမှာလည်းပဲမိုးဆရာတော့ပညာရှင်တော့မဟုတ်ဘူးစာတတ်ပေတတ်ကြီးတော့အဲ့လောက်ကြီးမဟုတ်ဘူးထင်တယ်အတိုင်းအတာတစ်ခုတော့ဟုတ်မှာသူ့အကိုအာရွန်ကတော့နည်းနည်းပြောရဲဆိုရဲပုံကိုရှိတယ်ဆိုတော့သူကိုယ်တိုင်တော့မရေးလောက်ဘူးသူ့ရဲ့နာမည်ကိုအသုံးပြုပြီးမှသူ့ရဲ့တပည့်တွေကဘာညာတာပေါ့နော်အဲ့ဒါတွေဖြစ်နိုင်ပါတယ်ကဲထားလိုက်အခုကကျွန်တော်တို့ကဟိုမိုးဆယ်အကြောင်းပြောနေဟိုအရှစ်အာရှ philosophy အကြောင်းပြောနေအာရှ philosophy Jesus လက်အာရှနိုင်ငံသားနော်အဲ့ဒါမမေ့ဘူးဟုတ်တယ်အာရှနိုင်ငံသားဆိုသူ့ရဲ့ဒသနာကိုလည်းကျွန်တော်ထည့်တင်တယ်ဒီလားအချိန်လုံးပဲကျွန်တော်ကကျမ်းစာနဲ့ theology နဲ့လုပ်နေတဲ့ကသူ့ရဲ့ဒသနာကိုကောင်းကောင်းမထည့်မိတဲ့အပိုင်းနဲ့ taken for granted ပေါ့နော်အလွယ်မှတ်လိုက်တဲ့ မှန်လားပါဗျာ နောက်တစ်ခုက respectfulness အဲ့ဒီ Confucianism မှာ Zen ခုန Zen က golden rule ပေါ့နော် negative နဲ့ပြောထားတယ် educated person makes demand to themselves but inferior person makes demand to others ပညာရှိကသူ့ကိုယ်သူထိန်းချောင်းတယ်ပညာမတတ်တဲ့ပုဂ္ဂိုလ်ကသူတစ်ပါးကိုအရန်တောင်းရမ်းတယ်ဘာအစိုးရငါ့ကိုလုပ်ပေးရမှာဒီလိုငါ့ကိုလုပ်ပေးရမှာဒီလိုငါ့ကိုလုပ်ပေးရမှာသူတစ်ပါးကိုအများအားတောင်းဆိုနေတယ် demanding လုပ်နေတယ်ပညာတတ်အုပ်စုကဟောငါစိတ်ကိုငါပြင်ရမှာပါလားငါကိုယ်ကိုပြုပြင်ပြောင်းလဲရမှာပါလား Confucius ရဲ့အတွေ့အခေါ်နော်နောက်တစ်ခုက Changming correction of names လူတိုင်းကသူတို့ရဲ့ဉာဏ်ပညာနဲ့ယာထူးအတိုင်းသူတို့ပြုမှုကျင့်ကြံရမယ်ဘယင်ကဘယင်ပဲသူ့ဖေကသူ့ဖေပဲသူ့သားသူ့သားပဲသူ့သားဘယင်လို့သွားမလို့ရဘူးသူ့ဖေကလည်းဘယင်လို့သွားမနေရဘူးနော်အဲ့ဒါ Confucius ရဲ့အတွေးခေါ်ပေါ့နောက်တစ်ခုကချင်းစုလူတစ်ယောက်ကကိုကျင့်တရားမြင့်ရင်မြင့်မယ်ဒါပေမဲ့သူ့ရဲ့အဲ့ဒီအရာက the privilege of people of mental activity လူတွေရဲ့စိတ်နေသဘောထားလူတွေရဲ့စိတ်နေသဘောထားရဲ့အခွင့်အလမ်းတစ်ခုပြင်ဖြစ်မယ်လူတွေအတွက်ကောင်းတယ်ပေါ့နော်လူတွေဟာကိုကျင့်တရားကောင်းတာဟာအတိုင်းဝိုင်းအတွက်ကောင်းတယ်ပေါ့ဒီနေ့ပြောရရင်commoner ဆိုတာတာမန်လူတွေကပညာတတ်အုပ်စုတွေကိုထောက်ပံ့ကူညီပေးရမယ် commoners have to serve aristocratic elite ပညာတတ်လူဒန်းစားတွေကိုကူညီပေးနေရမယ်ပြည်သူတွေကပေါ့နောက်တစ်ခု obedience when education ပညာရဲ့အရေးကြီးပေါ့နောက်တစ်ခုက obedience submission
လူတွေကယာထုအာနာရှိတဲ့သူတွေကိုဘာဖြစ်လဲဆိုတော့နာခံရမယ် Song devotion to Impara Ikre main ko yutiလေးစားရမယ်အစိုးရရဲ့ကိုကျင့်တရားကိုလေးစားရမယ်အစိုးရကလောဘမကြီးဘူးဆိုရင်ပြည်သူပြည်သားတွေကတော့ခိုးမှာမဟုတ်ဘူးတဲ့ If the government will not be greedy then people will not steal အစိုးရကလောဘမကြီးပြည်သူပြည်သားတော့ခိုးမှာမဟုတ်ဘူးလေနောက်တစ်ခုကအဲ့ဒီ Chinese philosophy မှာ Maoism ဆိုတာရှိတယ်သူရဲ့အတွေးခေါ်တသနာပညာရှင်ကတော့ Mao Zedong ပေါ့နော်သူက Confucius နဲ့ထပ်ကျင်ပဲ Confucius နဲ့ဆန့်ကျင်ပဲသူရဲ့အဓိကအတွေးခေါ်တော့ဘာလဲဆိုတော့လူတွေအတွက်ကြိုတင်ပြီးမှသတ်မှတ်ထားတဲ့ကံကြမ္မာဆိုတာမရှိဘူးလူတွေအတွက်ကြိုတင်သတ်မှတ်ထားတဲ့ကံကြမ္မာဆိုတာမရှိဘူးဘာဖြစ်လို့ဆိုတော့ခုနConfucius ကအုပ်ချုပ်သူကအုပ်ချုပ်သူအတိုင်းပဲနေထိုင်ရမယ်ဘုရင်ကဘုရင်လိုနေထိုင်ရမယ်မယားကမယားလိုလင်ကလင်လိုသားသမီးကသားသမီးလိုကုံတယ်ကကုံတယ်လိုဆိုတော့လူဒန်းစားအလွှာအသီးသီးရဲ့အခန်းကဏ္ဍတွေသတ်မှတ်ထားတာကြိုတင်သတ်မှတ်ထားတာခမရဒီလိုမွေးဖွားရင်ဒီလိုပဲနေရမယ်ဒါပေမဲ့ Maoism ကမဟုတ်ဘူးခုန Confucius ရဲ့အတွေးခေါ်နဲ့ဆန့်ကျင်ပဲ There is no predetermined destiny ကြိုတင်သတ်မှတ်ထားတဲ့ဟာမရှိဘူးနောက်တစ်ချက်က legalism ဆိုတော့ဟိုတရားဥပဒေဝါဒပေါ့နော်မောင်ရဲ့ဝါဒတစ်ခုတရားဥပဒေဝါဒကတော့ရှမ်းရံပေါ့နော်ရှမ်းရံကသူဘာလဲဆိုတော့လူသားဖြစ်တည်ခြင်းကတဲ့အမှားအလုံးရဲ့အရင်းမြစ်ဖြစ်တယ်တဲ့ Humanity is the cause of all wrongdoing လူသားဖြစ်တည်ခြင်းကအမှားတွေရဲ့အကြောင်းရင်းဖြစ်တယ် Politics is incompatible with morality နိုင်ငံရေးဟာကိုကျင့်သီလနဲ့တဟဇာတမမျှဘူးနိုင်ငံရေးဟာကိုကျင့်သီလနဲ့လိုက်လျောညီထွေမှုမရှိဘူးအဲ့တော့ legalism ကဘာပြောလဲဆိုတော့လူတွေကိုနားဝင်အောင်ဖြောင်းဖြတာထက်တရားဥပဒေနဲ့အုပ်ချုပ်တာကပိုပြီးမှတင့်တော်တယ်တဲ့ဒီနည်းပြောရမယ်ဆိုတော့အာဏာရှင်စနစ်ကိုထောက်ခံတာပေါ့နော် legalism ကရှမ်းရံကဆက်သွားရအောင်နော်ဆိုတော့ကျွန်တော်ခုနဆွေးနွေးခဲ့တာဟာဒီ India philosophy India မှာရှိတဲ့ philosophy ရဲ့တရုတ်ပြည်မှာရှိတဲ့ philosophy တော့ philosophy school တွေအများကြီးရှိတယ်
the Jountakata Bona, John Deo Maleve philosophy, a Mumushi. India the good anything, Hindu philosophy, Buddhist philosophy, James Pada philosophy. Deoma Confucius Day, Maoism ni, legalism ni. Hala. Do we call it? Okay. So the loud tea by Miss Ashidam Dukuna in the loud henny. Amachi Atman Surano, Atman Sura Solo Lecore, Spirit Luraima Atman Shide. Daho in that philosophy, Atman, Atman. Life or spirit or soul, Atman. Brahman Suraka, Hindu Paya. Hindu Paya. Any Payaka, Pongza, Amu Nepiare. Payange lady, a Myaji Shide. Any Brahman Payama, Asamashi or Somashivu. Hindu Rima, Piabang, Tong Sengadan Lao Shide. Hindu Duekoma Mount Jole Piabe Kuku Pialo tea like a yaga Tamanua Matina Papule Chabula Namaste. Hey, Mamma get to Namaste. How many good talk? Namaskar. Namaste Sura, not tema she de Yaga Mamma get to she de Yago, you be ware. Hindu Paleso, Luraima, Payaye, Spark, equally she did, Luraya Payali repeated. Brahman Sura Paya Gigi, Luranga, Tiwarekava, Eddie Paya Gigi Nepian Pauyame. Yingui lady ga Mui Pim Pime, Kuku Tautong Ye Pime, now so no, Pin at the Motia Yupian Doyame. Brahman Suresiani Maluria, Tolare, Kanakuti Shilare. Lutema winning she, any winning now so no, Brahman Sura winning no gene, Piampauya man. Hindu philosophy, Nichodi one, no? Buddha Charo Vale, a weekend one more. No child. Luraya Apionate, Apionate Maku, Apionate Alcumati, Buddha Charo to no Jadore. No need to go. No need to tea. Kabaloka ya Apionate, one know the do. To know to fill out the Archia. Ero nula ro tu bati de oh da dukha sara le dukha teshina le dukha moipora le dukha luchina le dukha chia re tu le dukha ma chia re tu ne pao le dukha mama phit chin lo ma phit lai ya le dukha mama phit da le dukha a pyo yi phit da le dukha kale tayaw shi da le dukha sabin shi tha da le dukha Sabin Mashida le dukha yara le dukha Alo dukha. Ero di dukha ka bapilu lare. Swela tame muchang lare. Ayo ngaba swela na sa chene dukha. Tao chene kong tao chene. Ayo ngaba ye lu chen mu. Aduen say mating mu hu doi hu tao doi miao doi. Mating mu. Mai ko silence malok dada. Concentration takuku ayo masai dada. Adi dukha. Attachment ni soila muri myane de dukha. Ero ditana loba kile dari mauto naima. Longwa sunlo naima di dukha gani. Chonge janta mu. Peace of mind and happiness. Sima ne pyoche mu ne echan mu kuyame. Ada Buddha ya philosophy. Ara Veda. Veda charo Hindu janka ne no. Hindu janka ya knowledge di. Pinyari Veda janka ne lare.
Veda ကျမ်းနေမှာ Rak Veda တွေပြန်လာတယ်အဲ Rak Veda ဆို Veda ကျမ်းကိုရှင်းပြတဲ့အရာတွေပြီးတော့ Taoism မှာဗာလဲ Taoism က Yin Yang Yin အမအလင်းအမှောင်ဒါအလင်းနဲ့အမှောင်ကမတူညီတဲ့အရာတော့ဖြစ်တယ်ဒါပေမဲ့ဆန့်ကျင်ဘက်တွေမဟုတ်ဘူး complementary တူနဲ့တူအပြန်လာအကျိုးပြုနေတဲ့အရာ အောက်ဆက်ဆက်ရှက်နေ ဘောင်းဆက်ဆက်ရှက်နေတဲ့အရာ harmony ဖြစ်နေ harmony ဖြစ်တဲ့အရာတွေ့လား Asian philosophy က Plato ရဲ့ philosophy နဲ့တခြားစီနော်ဒါ Hinduism ခုန Hinduism ကတော့ Atman နဲ့ Brahman ကိုပြန်သွားမှာ Veda နဲ့နော် I Ching the book of changes the universe law the way of heavens the way of gods the way မြန်မာလိုဘာသာပြန်တာတွေရှိရနော်အဲ့ဒီတောက်တီချင်းလို့ဘာလို့ရတော့ခက်တာကလေမြန်မာကမြတ်သောအဖြစ်နိုင်ငံရေးအရာစီးပွားရေးတရုတ်ကိုအများအမြင်ကတ်တဲ့ခါကျတော့တရုတ်စာပေတွေလေ့လာမှုအများနေတယ်တရုတ်တွေမြန်မာပြည်ဝင်တယ်လို့တရုတ် philosophy တွေအများကောင်းပါတယ်အများကောင်းပါတယ်အတွေးခေါ်တယ်တရုတ်ကိုယ်တိုင်လည်းပဲဒီခက်ကဟိုအရင်တော့တရုတ်အတွေးခေါ်တဲ့ communist ဝါဒတွေကြီးစိုးသွားတဲ့ခါကျတော့တနည်းပြောရမယ်ဆိုရင်သူတို့ကိုယ်တိုင်လည်းပဲဒီ philosophy တွေပျောက်နေတဲ့အပိုင်းတွေရှိတယ်လေ့လာမှုအနေနဲ့တော့အားပေးတယ် Confucianism ကတော့ဟိုဒီမှာသူကတော့ family ရဲ့ rule society ရဲ့ rule အောက်ချုပ်သူနဲ့အောက်ချုပ်ခံလင်နဲ့မယားသားသမီးနဲ့ဖခင် relationship အဓိကတော့ relationship ပဲနော်ဒါတွေကတော့ Asian philosophy တွေပေါ့ Asian philosophy ကသူတို့တဲ့ခေါ်West နဲ့ဆိုင်လို့ရှိရင်လည်းပြောက်တယ်လို့ပဲနော်အဲ့လိုလဲပြောလို့တော့ရပါတယ် तू ကအစောပိုင်းတော့ကျွန်တော်ပြောသလို तू က ဘာသာရေးနဲ့ဆက်နွယ်နေလို့လေ religion နဲ့ culture နဲ့ဆက်နွယ်နေတယ် तू ကအရင်ခွဲခြားခဲ့တယ်တခုတည်းပဲ Western ကျတော့ analytical ခွဲခြားစိတ်ဖြာတဲ့ philosophy အရင်ကောင်းလာအောင်မြတ်တော်အာရှကတော့ तू experience နဲ့ heart နဲ့အရင်စတာသူရဲ့ heart ကနေလာတဲ့ဟာတွေပေါ့နော်အဲ့လိုလေးတွေနဲ့သွားတဲ့အပိုင်းတွေတော့ဘာသာရေးနဲ့ဆက်နွယ်နေတဲ့ခါကျတော့ तू ကပြော့တယ်လို့ခံစားရတာအဲ့ဒီ Asian philosophy မေးစရာရှိလားမသိဘူးမရှိပါဘူးဟိုဆရာဂျိုးဆက်လာတယ်အခုတင်နေတဲ့ဟာကတော့တကယ်ကိုအာရှတိုက်မှာအကြီးစိုးသော philosophy ကိုပဲတင်တာပေါ့ဂျပန်တို့ဘာလို့ကျတော့လဲအဲ့လိုမထင်ရှားရှိတော့ရှိတယ်မထင်ရှားဘူးပေါ့အဲ့လိုလဲ Confucius တို့ဘာလို့ကျတော့အရင်ထင်ရှားတာပေါ့အိန္ဒိယ philosophy တို့ကကျတော့အရင်ထင်ရှားတာပေါ့နော်အဲ့လိုသဘောလားဆရာသူ့နိုင်ငံသူ့ဒေသမှာတော့သူ့ဟာနဲ့သူတော့ဟုတ်နေကြတာပဲလေနော်ဂျပန်က Shinto philosophy တွေလည်းရှိသေးတာပဲလေဆိုဟိုninja တို့ arikira ဆိုတဲ့ဟာသူကနိုင်ငံရေးစီးပွားရေးနောက်တိုင်းမှာသူ့အဓိကတောက်တိုင်က philosophy တွေဖြစ်နေတာဟုတ် Nihon Empire နောက်မှာလည်း philosophy တွေအများကြီးရှိတာပဲလေနော်ဂျပန် Empire နောက်မှာတော့ဒီအရာတော်တော်ကျေပြတ်တဲ့အရာကို philosophy လို့ပြောတယ် Persian philosophy တွေလည်းရှိတယ်ခုန Aryan လို့ဆိုဒီ Hindu တွေရဲ့နောက်ကျောင်းပြန်ချင်းခုန Aryan တွေပေါ့နော် Aryan တွေကနေမှဆင်းသက်လာတဲ့အရာပေါ့ပြော Aryan လို့ပြောတဲ့နေရာမှာတစ်ချက်ကြည့်လိုက်ဟိုမှာလေ Nazi တွေ Hitler Nazi တွေသူတို့ဟိုလှုံ့ဆော်တဲ့ခါကျရင်သူတို့က Aryan မျိုးနွယ်စုတွေဖြစ်တယ်ဆိုတဲ့အရာနဲ့လူထုစီယုံသွားသေးတာမင်းနော်
Japan is a communist one, communist, no, community, no. First, what are communist, no? First, what are we doing? Oh, the Kuaro seeming campaign in a Balam go Joseph Pure Pialeme. Go when Chicho Abelashi Abelena. Political philosophy, change only later, you know, let teach them. So, Ashata philosophy ma Chile, war and social changes were disturbing every life. Say ne, Lumui a young area, Lubuaco, Kaya Kaimuri Shinira. Any chamber balaso, Asuya, Auto to the ye, Haka, Duamumuriga, Yon Elare, Soroka, any chamber, Tatana, a 2 call Sureyaka, Durego, Lanchao Mango, Yao. Nhung bia peတဲ့အရာတစ်ခုဖြစ်တယ်ခုန Confucius ခုနတော့ဆွေးနွေးပြီးပြီတစ်ချက်ပြန်ကြည့်အောင် Confucius ဝါဒမှာကြည့်သူ့ရဲ့အဓိကတုံသင်ချက်ကတော့လူရဲ့ယာထုရဲ့အသက်ရဲ့ဂျာမ gender really အဓိက Confucius ရဲ့ philosophy ချင်း relationship ပဲ relationship သူအုပ်ချုပ်တဲ့သူနဲ့အုပ်ချုပ်ခံအဲ့ဒီမှာအဓိကပါရှိမယ်သစ္စာစောင့်တည်မှု royalty ရှိရမယ်မိဘနဲ့သူ့ရဲ့သားသမီးမှာ filial power piety မိဘကိုယူတည်ဆောက်ရှောက်မှုမိဘကိုယူတည်မှုရှိရမယ်အဲ့ဒါကြောင့်ဒီ Confucius ဝါဒကျင့်တော်တဲ့တရုတ်တွေအိမ်မှာကြည့်သူတို့ရဲ့အဖိုးဖွားတွေတေလွန်တဲ့အဖိုးဖွားတွေရဲ့နာမည်တွေကိုဒီတစ်သားပြားလေးတွေနဲ့ရေးပြီးမှထိတ်လေးမှာထားတယ်ပြီးတော့ဖြစ်နိုင်ရင်သူတို့ရဲ့အယိုးပြာတွေကိုထိမ့်သိမ်းထားပြီးမှအများရမ်းပဲ incense တွေအမွှေးအတိုင်တွေအစားတောက်တွေထားတယ် ancestor worship လို့ခေါ်တယ် ancestor veneration ပေးတာဘာတဘောလဲသူတို့မွေးဖွားတာသူတို့ရဲ့ဘိုးဘွားမိဘတွေကြောင့်ဘိုးဘွားမိဘတွေရဲ့နာမည်ကိုအယိုးပြတဲ့နာမည်တွေကိုဆက်လက်ထိန်းသိမ်းပြီးမှပူဇော်ပတာသူတို့နဲ့ကိုယ်နဲ့အများအားဆက်ဆက်မှုရှိနေတယ်ဆိုတဲ့ဟာတည်သွားပြီမှန်တယ်ဒါပေမဲ့သူတို့နဲ့ကိုယ်နဲ့ဆက်ဆက်မှုရှိနေသေးတယ်ဆိုတဲ့အဓိပ္ပာယ် ancestor worship ဟုတ်လားအဲ့ဒီပြဿနာနဲ့ပတ်သက်လို့ကက်သလစ်အသင်းတော်နဲ့ဒီတရုတ်နဲ့အသင်းတော်သမိုင်းမှာတော်ကိုပြဿနာကြီးခဲ့တယ်အဲ့ဒါ church history ကျန်တော့သင်ရမယ်ထင်တာပဲအတိုင်းစားပြီးတော့ relationship husband and wife လင်နဲ့မယားရဲ့ relationship older brothers to younger brothers အကိုနဲ့ညီတွေတငယ်ချင်းနဲ့တငယ်ချင်းခုနပြောတာတွေ့လား golden rule တွေပြန်လာပြီနော်ပြီးတော့ brotherhood importance of education ပညာရေးရဲ့လိုအရေးကြီးပုံအကြောင်းတွေသူကပြောသွားတာတွေရှိတယ် moral and values တန်ဖိုးထားတဲ့အရာကိုကျင့်သီလနဲ့တန်ဖိုးတွေဆိုတာဘယ်လိုနားလည်လဲမသိဘူးတန်ဖိုးဆိုတာကိုအရေးကြီးတယ်လို့ယူဆတဲ့အရာဒီနေ့ပြောတန်ဖိုးထားတဲ့အရာတွေပေါ့နော်တန်ဖိုးဆိုတာတန်ဖိုးထားတဲ့အရာဒါ Confucius ရဲ့အတွေ့အခေါ်သူကတော့ Confucius ကတော့itinerant teacher ပေါ့တနေရာနဲ့တနေရာရွှေ့ပြီးမှသူကသင်ကြားပေးနေတာသူရဲ့ဒသနာအတွေးခေါ်တယ်အဲ့တော့သူရဲ့ပြောထားတဲ့အရာတွေပြန်ဆိုတဲ့ခါတော့ analyx လို့ခေါ်တာပေါ့နော်သူရဲ့ပြောထားတဲ့အရာတွေမှတ်စုပြန်ရေးထားတာတွေကျုပ်screen ဘာမှမမြင်ရအောင်နော်မြင်ရောက်လား screen share ထားလား screen share ထားလားscreen share ထားတယ် share ထားရော all black ဖြစ်နေဟုတ်လားအခုတွေ့ရလား no တခြားသူကမမအောင်တွေ့ရလားဘာသာမှမပေါ်ဘူးဆရာကြီး
ခုနကရနေပါစာမမပေါ်ဘူးဆရာ မတွေ့ရဘူးတက်တက်လောက်တယ်လို့ထင်နေတာ ဩလို့လား ကျွန်တော်လည်းတက်တက်လောက်ထားရအောင်မင်း အခုကတွေ့ရပြီလား တွေ့ရပြီ တွေ့ရ ခု ပြီ နတွေ့ရတယ်ဆရာ ဩရဲ့ဒါဆိုခုနပြန်ပြပေးမယ်နော်အာများစီရောအဲ့မှာလာတော့ဘောနော် YouTube မှာပို့ထားတယ်နော်အဲ့ဒီ PowerPoint လေးပေါ့အဓိက 5 relationships ပေါ့နော် Confucius ဆိုတာ 5 relationships ပဲ society မှာ relationship တွေဘယ်လိုရှိရမလဲဆိုတဲ့ဟာ more social order လို့လည်းခေါ်တယ် order စနစ်တကျဖြစ်အောင်လူမှုအတိုင်းဝိုင်းစနစ်တကျ Confucius မွေးဖွားတဲ့နေရာကြည့်အောင်ဒါ Confucius မွေးတဲ့နေရာနော်တွေ့လားဘေးနားမှာဂျပန်နိုင်ငံနေတိုင်ပိုင်တွေတိုင်ဝမ်နေ Philippines တွေလမ်းချေနားလောက်မှာနော်ပင်လယ်နဲ့သားနီးတဲ့နေရာမှာ Confucius called unconditional moral obligation to work for universal human well-being Confucius ရဲ့ဘာနိုင်ကလူတွေအားလုံးက universal human well-being လူသားတိုင်းရဲ့ကောင်းကျိုးချမ်းသာအတွက်အလုပ်လုပ်ရမယ် harmony လည်းဖြစ်ရမယ် order လည်းဖြစ်ရမယ်ကြည်ငြိမ်အေးချမ်းရမယ်သဟဇာတလည်းမြတ်တာနေရမယ်ပျော်ရွှင်မှုနဲ့ငြိမ်းချမ်းမှုလည်းရှိရမယ်ကမ္ဘာပေါ်မှာ the moral obligation ပေါ့နော်ကိုချင်းတရားနဲ့လူလည်းကိုချင်းတရားဘာအတွက်လဲ universal human well-being ရှိရမယ်အတွက်ဘုရားရမယ် harmony and order နောက်တစ်ခုက peace and happiness လူတိုင်းရဲ့ကိုချင်းတီလာကဒီအရာပေါ်ဥတည်နေရမယ်ပြီးတော့နောက်တစ်ခုကအောက်ကိုနဲ့အုပ်ချုပ်သူကကိုချင်းတီလာကောင်းရမယ် morally good ကိုချင်းတီလာကောင်းရမယ်စဉ်းစားတွေးတော့တဲ့သူစဉ်းကျင်လို့တရားကြည့်တဲ့သူဖြစ်ရမယ်ပြီးတော့ moderate အလေအလတ်ပုဂ္ဂိုလ်သမားဖြစ်ရမယ်အဆိုးရောက်မဟုတ်စေရဘူး moderate not extreme နော်အလေအလတ်မှာရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ် kind and helpful သူတစ်ပါးကိုကူညီတတ်ရမယ်ကျင်နာတတ်ရမယ်ပုဂ္ဂိုလ်ဖြစ်ရမယ်အုပ်ချုပ်တဲ့သူကတော့အစိုးရနဲ့ပတ်သက်လို့သူရဲ့အကြံပေးချက်တွေကကောင်းတဲ့အစိုးရဟာအုပ်ချုပ်တဲ့သူတွေဟာတဲ့ wise အကောင်းဆုံးအစိုးရအုပ်ချုပ်တဲ့သူတွေကတော့ပညာရှိတွေဖြစ်တယ်သူတို့ကသူရဲ့ပုံဥပမာနဲ့ပြရမယ်တဲ့လူတွေရဲ့ကောင်းကျိုးချမ်းသာအတွက်ကောင်းကျိုးချမ်းသာကိုဥတည်တဲ့စနစ်တွေကိုလုပ်ပေးရမယ် use and develop နော် Confucius said the veryဆိုတော့ politeness ယဉ်ကျေးခြင်းတွေယဉ်ကျေးသိမ်မွေ့ခြင်းတွေအဲ့တော့ human conduct human act ပေါ့နော် human act လူရဲ့လုပ်ဆောင်ခြင်း human act ကျွန်တော်အစားတော့ပြောခဲ့တယ်နော် human act လို့ပြောရင်ဒီ Greek philosophy ရဆိုတော့ human act လို့ပြောလိုက်ရင် knowingly သိရမယ်သူလုပ်တဲ့သိရမယ် willingly ဆန္ဒရှိရမယ် freely လွတ်လပ်လပ်ဖြစ်ရမယ် human act တစ်ခုခုလုပ်တယ်ဆိုတာအဲ့တော့ courtesy ဒီကျင့်သိမ်မွေးမှုတွေ
ကောင်းတဲ့အမှုဖြစ်နေတပတ်ကိုယူသေးလေးစားတာတွေအဲ့ဒါဒီအချက်တွေပါရမယ်တဲ့ respect သူတပတ်ကိုလေးစားတယ်ဆိုတာကြည့်ဟုတ်လားပြောပြီးတဲ့လို့တပတ်ကကိုယ့်အပေါ်ကိုမဆက်ဆံခြင်းနဲ့မဆက်ဆံစေခြင်းနဲ့အတိုင်းသူတပတ်ကိုမဆက်ဆံနဲ့နောက်တစ်ခုအကျင့်တီလကောင်းမြတ်တဲ့ခေါင်းဆောင်တွေကပုံဥပမာနဲ့ပြလက်ရှိတယ်တဲ့ဆိုတော့နောက်တစ်ခုက arts အနုပညာနဲ့ပတ်သက်လို့ပြော music ရယ်ကဗျာရယ်တခြားဂီတရယ် harmony order excellence beauty ဒါတော့ဟိုကျွန်တော် Greek philosophy မှာလည်းတွေ့ရတယ် aesthetics လို့ခေါ်တယ်ဟဲ့လားစိတ်နဲ့ပဲလုံးသားနဲ့ပဲခံစားလို့ရတဲ့ဟာတွေနော်နောက်တစ်ခုဒီပုံလေးတွေ့ဘူးလားမသိဘူးနော်ဒီပုံလေးတွေ့ဘူးလားTaoism ဘောနော်တောက်တီချင်းသူ့ရဲ့ဂျမ်းပြောမှာပေါ့နော်ဂျမ်းမှာအဓိကသွန်သင်ချက်ကတော့ harmony with nature တဘာဝတရားကြီးနဲ့သဟဇာတမြတ်အောင်နေထိုင်ခြင်းမရေပေါ့ရေကသူ့ရဲ့အနေထားအတိုင်းအများအားပြောင်းလဲမယ်ဒါပေမဲ့သူကိုရက်တလို့မရဘူးကာလန်ဒေတာအခြေအနေပေါ်မူတည်ပြီးမှရေကပုံစံမျိုးမျိုးပြောင်းသွားမယ်အဲ့ဒါနဲ့ဆက်ဆက်လို့ implications အစိုးရအနေနဲ့အစိုးရကအများအား government unnatural tries to change too much ခဏပြောင်းလဲရင်တိတ်ပြီးမှတော့ Confucius ကအာမပေးတဲ့သဘောရှိတယ်ခဏပြောင်းလဲလို့ ਨੇ ဆိုရင်တော့အခြေအနေကပိုဆိုးလာမဲ့သဘောအဲ့လိုသုံးသပ်တင်ပြထားတယ်အဓိက harmony ပေါ့နော်အထီးနဲ့အမပြပြနော်တစ်ခုတည်းဆိုရင်မပြည့်စုံဘူးနှစ်ခုပေါင်းမှပြည့်စုံမယ်ဒီက dualism မဟုတ်ဘူး duality တော့ဖြစ်တယ် complementary တူရဲ့တူတစ်ဖက်ရဲ့တစ်ဖက်လိုအပ်ချက်ကိုဖြစ်စေပေးတယ်အဲ့ဒါမှ harmony အဲ့တော့စัจ java ကြီးရဲ့တွာလာတဲ့ပုံစံ nature ရဲ့ flow အတိုင်းပဲလူတွေရတယ်လိုက်ရမယ်ဆိုတဲ့အရာတည်ရှိမှုအားလုံးရဲ့အမှန်တရားပေါ့နော်ဒါအောင်ဆိုတဲ့ဟာတချို့ကတော့ the way လို့လည်းဘာသာပြန်တယ် the way of heaven ဒီကConfucius နဲ့ခုနပြောတဲ့ legalist ဥပဒေသမားတွေရဲ့အမြင်မှာကြတော့သူက masculine ယောက်ျားမှဟို patriarchal ဆန်နေပေါ့နော်ယောက်ျားတွေကျုပ်ဆိုတဲ့စနစ်ဆန်နေမာကြောတယ်စီမံခန့်ခွဲတာပြီးတော့ aggressive ဆိုတာနည်းနည်းကြမ်းကြမ်းတမ်းဖြစ်တယ် rational တကယ် purely thinking ပြီးတော့ commenting ဥပဒေပေးတဲ့အမိန့်ပေးတဲ့စနစ်ဆန်တယ်ဒါပေမဲ့ Taoist ကြတော့မဟုတ်ပြန်ဘူး balance နှစ်ခုကိုမြတ်မြတ်တတနဲ့ဆိုတော့အမျိုးသမီးပိုင်းနဲ့ feminine ပိုင်းရဲ့ masculine ပိုင်းရဲ့ balance harmony အဲ့ဒီပိုင်းနေနော်အပေါ်ကပြောတဲ့
Thou Confucius နဲ့ legalist တွေ legalist ကြတော့သူကလူတွေကဟိုအေးချမ်းနဲ့အုပ်ချုပ်လို့မရဘူးသူတို့ကိုတရားဥပဒေနဲ့ဖိနှိပ်မှပဲအုပ်ချုပ်မှပဲရတယ်ဆိုတဲ့အတွေးခေါ်yin yangဆိုတာ positive နဲ့ negative principle of universe မှာ positive ပိုင်းရှိတယ် negative ရှိတယ်အဲ့ဒီနှစ်ခုက harmony ဖြစ်နိုင်တစ်ခုမရှိရင်တစ်ခုကမရှိနိုင်ဘူးအလင်းပြီးအမှောင်လာတယ်ဆိုတာထက်အလင်းအလှည့်ပြီးအမှောင်လှည့်လာတယ်သူတို့နှစ်ယောက်ကသဟဇာတမြတ်တာတယ် each is incorporated into another ကြည့်ဒီမှာကြည့်ဒီဘက်မှာအမဲရှိတဲ့ဟာဒီဘက်မှာမရှိဘူးတခုနဲ့တခုဒီဘက်မှာလိဟာနေတဲ့အရာတစ်ဖက်ကဖြစ်ဆွတ်ပေးတယ်ဆိုတဲ့အရာကြီး no opposite စန့်ကျင်ဘက်တွေမဟုတ်ဘူး complete each other ဘာနဲ့တွားတူလဲဆိုတော့ဟိုဒီ coin ပေါ့နော်အကျွယ်စီတစ်စီရဲ့တစ်ဖက်နဲ့တစ်ဖက်အကျွယ်စီလို့ပြောလိုက်ရင်ခေါင်းနဲ့ပန်းရှိတယ်ခေါင်းနဲ့ပန်းကမတူပေးမဲ့လဲနှစ်ခုကဆန့်ကျင်မဲ့မဟုတ်ဘူးအဲ့ဒီခေါင်းနဲ့ပန်းပါမှာအဲ့ဒါအကျွယ်စီလို့ခေါ်လို့ရမယ်အမှောင်ဘက်ကတော့ yin အဖြူအလင်းဘက်ကတော့ yang အမရဲ့အထီးရဲ့ yin ကတော့ female အမှောင်ပိုင်းအေးတဲ့အပိုင်းဆူဆွတ်တဲ့အပိုင်း negative အပိုင်း evil ပိုင်းလို့ပြောလို့ရတယ် male ကတော့ bright hot dry active positive good ဒါပေမဲ့ဒီနှစ်ခုစလုံးကစန့်ကျင်ဘက်တွေမဟုတ်ဘူး evil ရဲ့စန့်ကျင်ဘက်ကevil နဲ့ good ကစန့်ကျင်ဘက်မဟုတ်ဘူးပေါ့နော် harmony ဖြစ်တယ်ပေါ့ဒါ yin yang philosophy art and moon တင်္ဂေတက art and moon ဒီဖက်မှာကျတော့ art and moon ပေါ့နော်ချန်းစု The way has nothing to do with the rights and wrongs associated with traditions such as Confucianism. The way ဆိုတဲ့မှာthe way of heavens လို့လည်းပြောလိုက်ရှိတယ် the way of God the way of the universe nothing to do with the rights and wrongs associated with traditions such as Confucianism နဲ့ဘာမှပတ်သက်မှုမရှိဘူးတဲ့ဆိုလိုတာကသူကDaoism က Confucianism နဲ့ဆန့်ကျင်ပဲဖြစ်နေတယ်legalism ကလည်းတစ်မျိုးနော်ဒီ Chinese philosophy ကိုနိုင်ကဒီ၃ခုလောက်ကကြီးစိုးနေတယ်နောက်တစ်ခုကဒီ Chinese philosophy မှာအားကောင်းတဲ့အချိန်မှာ Buddhism က India ကနေဝင်လာတဲ့အချိန်မှာ India နေဝင်လာတယ် Buddhism က India နေဝင်လာတဲ့အချိန်ကျတော့ तू ကနေရာကြည့်ဖို့အရန်ခက်တယ် Buddhism မဝင်ခင်ကတည်းကတရုတ်ပြည်မှာကအခုကျွန်တော်ပြောနေတဲ့ Confucianism Daoism legalism ဒီ philosophy ၃ခုစလုံးကကြီးမားမားနဲ့ခြေကုပ်ယူထားတာBuddhism ကတော့ဝင်လာတဲ့ခါကျတော့ तू spiritual ဖြစ်တယ်ငါကိုရှိပြီးသား ပြောမယ်ဆို Buddhism က materialism ကိုလုံးဝဆန့်ကျင်မဲ့ပြုတ်ထားတာရုပ်ဝါဒကိုလုံးဝဆန့်ကျင်မဲ့ပြုတ်ပြီးမှဒီစိတ်ဝိညာဉ်ဝါဒပုံစံနဲ့တနည်းပြောရင် psychology ပေါ့နော်ဝါဒနဲ့တွားတဲ့အခါတရုတ်ပြည်မှာနေရာတော်တော်ဝင်ရခက်တယ်နှစ်ရှည်လများကြာလာတဲ့အခါမှာတရုတ်ပြည်မှာလုံးဝခိုင်မြဲပြောင်းဝင်သွားတယ်အဲ့တော့တကယ်ကြည့်ရင် yin yang philosophy နဲ့ Buddhism ကလုံးဝဆန့်ကျင်ဘက်တယ်သူကလည်းနှစ်ပေါက်အကြာကြီးအချိန်ယူပါတယ်တရုတ်ပြည်မှာဒီ philosophy Buddhist philosophy Buddhism ဝင်လာဖို့တက်လေနော်ကဲဒါတွေကတော့ရှင်းပြတဲ့ဟာတွေဒီခုနဟာတွေပြန်ကြည့်အောင်
Confucianism က moral order in society အချင်းချုပ်ပေါ့နော် summary moral orders လူမှုအတိုင်းဝိုင်းမှာရှိတဲ့ orders စနစ်တကျဖြစ်မှုတည်ငြိမ်အေးချမ်းမှုဒါဝိစင်ကြတော့မဟုတ်ဘူးလူအယောက်တိုင်းရဲ့လွတ်လပ်မှုဖြစ်တော့ပြန်ရောရင်းရောင်နေနဲ့ moral မဟုတ်တော့ individual ဖြစ်တော့ပြန်ရောအစိုးရတိတ်မလို့ဘူးလူတိုင်းလွတ်လွတ်လပ်လပ်နဲ့နေထိုင်ရမယ် uniformity avoid uniformity ဆိုတာတပုံစံနဲ့ဖြစ်နေတဲ့အရာတွေအကုန်ရှောင်ဟုတ်လား legalism ကြတော့ rule by harsh laws and order အဓိက law ပဲရှိနေရမယ် society ရဲ့ order ဖြစ်ဖို့အတွက် law တာလင်ပဓာနဆိုတဲ့အတွေ့အခေါ် okay လားဆိုတော့ philosophy oriental philosophy အဲ့လောက်ဆိုရင်မဆိုးဘူးလို့ပြောလို့ရမယ်မေးဆရာမမရှင်းလင်းတာများပါရှိပါတယ်လေ ရှင်းပါတယ်ဒီနေ့ကအရှင်းဆုံးပဲဆရာနောက် slide နဲ့ပြလိုက်တဲ့ဟာပိုရှင်းတယ်နော်